လုံးဝမင်္ဂလာပါကျွန်ရဲ့ဒီသူအမငါတို့တန်ထပ်ပြီးတော့ကြိုဆိုပါတယ်အဲပြီးတော့ဒီအခုပြည်သူအမငါတို့တန်အစီအစဉ်ကိုကျွန်တော်ကအခုဒါနေ့စဉ်ပုံစံမျိုးလေးဖြစ်နေအောင်ကျွန်တော်စူးစမ်းနေပါတော့เนาะအဲ့တော့နေ့စဉ်နဲ့အမြကျွန်တော်ထူးခြားမှုသတင်းတွေကြားရင်လည်းကျွန်တော်အမြဲတမ်းတင်ဆက်နေအောင်ပို့ပြီးတော့ပြန်မှခံပါမယ်လို့အဲအဲ့ဒါလေးလည်းပြောလို့ပါတယ်အဲဘုံဒီအခုကျွန်တော်အခုပြောမယ့်အကြောင်းအရာတွေကပေါ့နော်အားတက်စရာတွေပဲဒါကလေအဲ့ထက်မှဘာလဲဆိုတော့ဒါကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေနဲ့အဲတော်လိုင်းတက်ဖွဲ့တွေပေါ့နော်အဲဒီတက်ဖွဲ့တွေကိုမင်းအောင်လည်းပို့ပြီးတော့ထောက်ပံ့လာတယ်သူကဒီခဲရန်နေတဲ့လက်နက်တွေမကတော့အခုဆိုရိတ်ခါတွေပါပို့ပြီးတော့ထောက်ပံ့လာတယ်ဆိုပြောပေါ့နော်အဲ့ဒါတော့ကျွန်တော်ဒါမြိုင်မြို့နယ်ပြူရွာကိုရိတ်ခါချပေးတယ်ရိတ်ခါချအထုပ်90လောက်မရှိဘူးအဲ့လိုမျိုးကိုနေအိတ်တွေနဲ့ပေါ့နော်အဲလေဒီနေနဲ့ချပေးတဲ့အချိန်မှာကျွန်တော်တော်လိုင်းတက်ဖွဲ့တွေအကုန်လုံးရအဲ့ထဲမှာဘာတွေပါလဲဆိုတော့ကျွန်တော်အဲဟိုဆေးဘော်လေးဆေးဘော်လေးပါတယ်ပြီးရင်အဲဆံပြုတ်ထုတ်ပါတယ်ကောင်းကောင်းကန်ကန်လားဆိုလို့ပေါ့နော်အဲအဲ့လိုမျိုးလေဒီနဲ့တော့လာချပေးရတယ်ဆိုတော့ကြည့်လိုက်တော့ဆံပြုတ်ထုတ်ပါတယ်အဲပြီးတော့ငချောက်တွေပါတယ်ပဲပါတယ်ဆံပါတယ်ပေါ့နော်အဲကျန်တဲ့အဲ red ruby လားမသိဘူးအဲ့လိုနှစ်ဘူးလားသုံးဘူးလားတွေ့သေးတယ်အဲအဲ့လိုဟာလေးပါတယ်ပေါ့အဲ့ဟာလေးတွေချပေးတယ်ဆိုတဲ့ဟာလဲသူကတခြားအကြောင်းမဟုတ်ဘူးကသူကကုန်းလမ်းကနေသွားလို့အဆင်မပြေတော့ဒီအဖွဲ့တွေစီရောဒီပြူရွာဆိုတာလေအခုဆိုရင်အဲကျောင်းဟိုတစ်ခေါက်တော့အတန်ဖိုင်ထွက်လာပါတယ်ဘယ်လောက်တောင်ငတ်နေလဲဆိုတဲ့ဟာကိုလေအဲဒါသူသမီးစီတော့ဖုံးဆက်ပြီးတော့သူကမေကိုကဲထုတ်ပေးပါတော့လို့ဘာလို့ဖြစ်နေတဲ့အဲဒါဒီပြူရွာပေါ့နော်အဲအဲ့ပြူရွာအဲ့လိုမျိုးခြေနေမျိုးရောက်နေတဲ့ပြူရွာတွေအများကြီးဖြစ်လာတယ်အများကြီးဖြစ်လာတော့အဲ့နေရာတွေကိုသူတို့ကဒါစစ်ကြောင်းထိုးပြီးတော့တွားပို့ဖို့လည်းမဖြစ်နိုင်တော့ဘူးလမ်းကျွန်တော်တို့တပ်ဖွဲ့တွေကပြင်းတယ်ပေါ့နော်ပြင်းလာမှာဘယ်လိုတော့ပြင်းလဲဆိုတော့အဲ့ရွာနီးဒီရွာနီးနာချင်းပေါ့နော်အခြားရွာကဒါဒေါ်လာရင်းကိုထောက်ခံတဲ့ရွာအဖွဲ့တွေကဆဒီတပ်ဖွဲ့တွေကိုပိတ်ထားတာမျိုးတွေပေါ့နော်အဲသူတို့ရွာတွေကိုပိတ်ထားတာမျိုးဘာမှတော့လုံစားကင်စားလုပ်လို့မရနောက်ဆုံးဒီကြွတွင်းတွေကပဲစီရဆယူပြီးတော့ဒါပြန်ပြုတ်ပြီးတော့စားနေရတယ်ငပြောသေးအစိမ်းကိုပြန်ပြုတ်ပြီးစားနေရတယ်အဲ့လိုတွေတော့ဖြစ်လာတော့ကုန်းချောင်းသွားလို့မရတဲ့အချိန်မှာသူကရေချောင်းအပူရေချောင်းအပူတော့လေဒါကျွန်တော်ဒါဒီထိကျန့်ပတ်မှာပေါ့နော်ရေချောင်းအပူတဲ့ဒါတင်းပေါင်း၅စင်းပေါ့နော်အဲတင်းပေါင်း၅စင်းကိုအာဒီကျောင်းဒေါ်လာတပ်ဖွဲ့တွေကပြင်းလိုက်တဲ့အခါမှာအဲ3စီးရအခုတဝဲလဲလဲဖြစ်နေတယ်2စီးရလုံးဝပျက်စီးသွားတယ်ပေါ့နော်အဲ့တော့ရေချောင်းအနေနဲ့ပို့လို့မရတော့ဘူးနောက်ဆုံးရိတ်ခါပို့ရတာရေချောင်းကလည်းအဆင်မပြေတဲ့အခါကျအခုသူကလေချောင်းကထပ်ပို့တယ်လေချောင်းကထပ်ပို့တော့လည်းအဲ့လိုပဲသူတို့ရဲ့ဒီလေရင်မှုတွေကကျွန်တော်တို့ရဲ့ဖျဲသီးတွေဖြစ်နေတော့စစ်တပ်တွေကမချဘူးကျွန်တော်တပ်ဖွဲ့တွေစီမှာကြီးပဲချသွားတယ်ပေါ့နော်ဒါနဲ့ပတ်သက်လို့ဒါဘုံမတွေကလည်းလောင်ကြတယ်ပေါ့နော်လောင်ကြဆိုတော့အားတန်တရားဖြစ်လာပြီပေါ့နော်အားတန်တရားဖြစ်လာပြီတဲ့ဒီတက်ဖွဲ့တွေကပေါ့နော်ဒီတက်ဧရိယာအကျယ်ကြီးပေါ့နော်တက်ဧရိယာဆိုတာတကယ်တမ်းပြောရင်တိမ့်ထားတဲ့မြေတွေရောဗားတွေရောအကျယ်ကြီးရှိရပုံကဒါတက်တွင်းလေတို့ဗားတို့ကပေါင်းလိုက်မှဆိုတကယ်နေတိုင်းမဟုတ်ဘူးအဲ့လောက်အကျယ်ကြီးတဲ့ဟုတ်ပေါ့နော်အဲလုံးဝတသက်လုံးလေရင်ပေါင်းစားနေပါတယ်ဆိုတဲ့ကောင်တွေကဒီပစ္စည်းတွေပြစ်ချတာအဲ့ကောင်မကြဘူးပေါ့နော်ငါတန်တရားဖြစ်လာပြီတခုတော့မားနေပြီပေါ့နော်ပထမတစ်ခါချတယ်တဲ့မကြဘူးတဲ့ဒါလက်ခံလို့ရသေးရဲ့ဒါအမှားရင်းရှိရဒုတိယတစ်ခါတဲ့ချတယ်တဲ့မကြဘူးတဲ့ဒါဆိုနည်းနည်းစဉ်းစားစရာဖြစ်လာပြီတဲ့အခုတက်တရတစ်ခါလည်းမဟုတ်စရုပ်တစ်ခါလည်းမဟုတ်တဲ့ခဏခဏပြစ်ချတယ်ပေါ့နော်ပြစ်ချတိုင်းလေဒုအဖွဲ့တွေစီကိုသူတို့အဖွဲ့တွေစီကိုမရောက်ဖ ೇನೆ တလိုင်းတက်ဖွဲ့တွေကပဲယူသွားတယ်ဆိုတဲ့ဟာမျိုးအချို့ဟာတွေဆိုရင်ဒီဘက်ကလည်းမရသလိုဒီစစ်တပ်ဘက်ကလည်းမရဘဲနဲ့ပျက်စီးယူရင်းသွားရရှိရပေါ့နော်အဲဒါကြောင့်စစ်တပ်ရဲ့အခြေအနေကစစ်တပ်ကိုထောက်ခံနေတဲ့သူတွေကစစ်တပ်ထဲကစစ်သားတွေကပေါ့နော်သူတို့အတွက်တာဝန်ထမ်းဆောင်နေတဲ့သူတွေကရိတ်ခါလေးရဖို့အတွက်တောင်မှတော်တော်ကိုခေးနေတယ်အနေထားကြုံနေရတာဟုတ်တယ်အဲကျွန်တော်ကအားရစရာကောင်းတယ်ဟိုရိတ်ခါတောင်ဒီလောက်ခက်ခဲနေဟိုလက်နဲ့ခဲရမ်းဆိုပို့ဆိုးပေါ့တော့တော်ပြီလက်နဲ့ခဲရမ်းဆိုလို့ရှိရင်လည်းညီလေးကဒီလိုမျိုးအပေါ်ကနေလေမောကနေလည်းပြစ်ချဖို့ဆိုတာ तू ကဒီအောက်ကိုကြလို့ရှိရင်အဲပေါက်ကွဲမာတို့ဘာတို့တွေဟိုပျက်စီးမာတို့တခုခုပေါ့နော်အန်ဒီရဲ့မျိုးစုံကြုံရတာဖြစ်သုံးမရတော့ပါဘူးဟုတ်သုံးမရဖြစ်နိုင်တာဖြစ်တဲ့အတွက်ကြီဆိုလို့ရှိရင်လည်းကြီပူးတွေကောက်သွားတာတို့ထောင်းသွားတာတို့တွေထဲပြီးပြစ်လို့မရအောင်ဖြစ်သွားတာမျိုးတွေလည်းရှိလာနိုင်တယ်လေအဲ့တော့ဒီရိတ်ခါတော့ဒီလောက်ခက်ခဲနေလည်းလည်းခဲရမ်းဆိုရင်တော့ညော်လင့်နေတော့ညော်နေတော့ညော်လင့်နေတော့အဲ့ဒါတပိုင်းပေါ့နော်ဘာလဲညော်လင့်နေတာဘာလဲညော်လင့်နေတာခေါင်းကြီးတွေပဲပြောမှာပေါ့အဲနောက်တစ်ချက်ကဘာသွားတိရလဲဆိုတော့ညီတွေက तू ကလေရင်ကဒီတော်လိုင်းတက်ဖွဲ့တွေရဲ့ဟိုပြစ်ချလို့မရအောင်လို့ तू ကအဲ့အမြင့်ထိအမြင့်ပြန်ဟုတ်အဲ့အမြင့်ထိပြန်တန်းရတယ်ပေါ့နော်တိတ်မကြောက်ဘူးပြန်တန်းတိတ်အေးပေါ့မင်းလိုက်တော့ဒီကိုင်းကြီးဝင်နေရတဲ့ဘဝကိုရောက်နေညာအိမ်မှာချွတ်တာဒါအဲ့တော့အလောက်အမြင့်ကနေပြန်ရတယ်ညီလေးပြန်တဲ့ခါကျတော့အလောက်အမြင့်ကနေပြီးတော့မှဒီအောက်ကဧရိယာဆိုတဲ့ဟာလေးမြင်ရရင်ဘယ်လောက်မြင်ရမှာညီလေးဟုတ်တိတိလေးပဲမြင်ရမှာဟုတ်တိတိလေးကမှဟိုလေထီးနဲ့ခြားတယ်လေထီးနဲ့ခြားတယ်လေထီးနဲ့ခြားလို့ရှိရင်ညီလေးအဲ့ဒီလေထီးနဲ့ဟိုမှဒီဘဝသူတို့တက်မတော်နေ
ရှိပြမှာတော့မတွေ့ဘူးတော့မှာလေဒီနဲ့ဆင်းလာရင်ဘိုးကြီးဘိုးကြီးမမဒါတော့လူကွန်ထရိုးလုပ်နိုင်တယ်လူပါတယ်ပေါ့နော်ဒီလေဒီရဲ့ကြိုးတွေကိုလိုရအောင်ဆွဲပြီးတော့မှာလေရဲ့အဟုန်ကိုဘယ်လိုဆွဲပြီးတော့ဆင်းလို့ရရဆိုတော့ကွန်ထရိုးလုပ်နိုင်တဲ့ဟိုပြောပြောရမယ့် driver ပါတယ်ဟုတ်ဟုတ် driver ပါတဲ့ဟာတော့မှာပဲသူကသူဆင်းတာတော့မှာဟိုမှာသူနောက်ကတက်ချုံနောက်ကတယောက်ကထားကြီးတာမတွေ့ဘူးလားမှာခွတ်တော့ခွတ်လာတာထားပြီးတော့ကြီးရအဲ့တော့ဒီတက်မဲ့ပစ္စည်းကိုလေဒီနဲ့ချလိုက်လို့ရှိရင်ကြီးလေလေအောက်မှာလေတိုင်းနှုံးနေရှိမယ်ရာသီဥတုရဲ့ဟွာတွေပြောင်းပြောင်းပြောင်းလဲမှုတွေပေါ့နော်ပြောင်းလဲမှုတွေအများကြီးအောက်မှာကျုံရတာပဲအိုးအပေါ်မှာတိမ်ကင်း weather fine fine နေမယ်ကြီးလေအောက်မှာအောက်ခြေမှာဟွာဖြစ်နေတယ်လေတိုင်းနှုံးတွေကျန်းကျန်းနေတယ်လေတိုင်းနှုံးကျန်းကျန်းနေမယ်ပေါ့အဲ့ဒီဟာမျိုးတွေရှိတာဖြစ်တဲ့အတွက်ဘလို့မှကွက်တီကျနိုင်နေတာအကြောင်းမှမရှိတာအကြောင်းမှမရှိဘူးအဲဒီလေအဟုန်ခွင်းပြီးတော့သွားတဲ့ကြည်စံတော်မှပဲကြီးလေလေတိုင်းနှုံးကြောင့်မလို့လေတိုင်းနှုံးကြောင့်မလို့ပြောင်းပြောင်းလဲသွားတဲ့ဟာမျိုးတွေအများကြီးရှိသေးတာအဲ့တော့ဒီဟာကြီးကတော့ဘလို့မှဖြစ်နိုင်တဲ့ဟာမဟုတ်တော့ဘူးเนาะမဟုတ်တော့တဲ့ဟာကို तू ကဘာလဲဆိုတော့ကိုတို့ပထမဒီအစီအစဉ်မှာပဲတခါပြောခဲ့ဘူးသူလူတွေကို तू မိုတီပေးတဲ့ဟုတ်တယ်မင်းတို့ငါလှုပ်ပေးနေရယ်เนาะလှုပ်ပေးနေရယ်เนาะလှုပ်ပေးနေတယ်အဲ့တော့ငါတို့ချမှာတထုပ်လောက်စားရတယ်ဘဝဆိုတော့ဟိုတထုပ်ကိုတရက်စားရမယ်ဆိုလို့ရှိရင် तू ကငါတို့ချပေးရငါရက်စားရမယ်ဆိုရင်တထုပ်ပဲကြရတယ်ဆိုရင်အဲ့ဒီတထုပ်ကို तू ကငါရက်စားငါရက်မရရအောင်စားရတော့မယ်အဲ့တော့ငါပြတ်မှုတွေကြုံလာမယ်ပေါ့နော်ကြုံလာတဲ့ခါကျလို့ရှိရင်နောက်ပိုင်းညာရင် तू ကတော်တော်ကြီးကိုဒီချင်းလေးကဒါတောင်ဒီလောက်ပဲရှိသေးတယ်ပေါ့နော်ဒီပွင့်နေရသည်ဘုရိုးပြောထားတဲ့ပွင့်နေရသည်ပေါ့စီရေးချိန်မြင့်တဲ့အချိန်ကြလို့ရှိရင်ဒီချိန်ကတော့ဒါစီရေးချိန်မမြင့်ဘူးလားဆိုမြင့်တော့မြင့်နေတော့မယ်မြင့်နေတယ်ဟိုကန့်သက်ချက်ရှိတယ်မိကုန်းရန်ကုန်တော့တွားနေတယ်ဒါပေမဲ့ရာသီဥတုအချိန်ကြီးမြေချောင်းကူးရတာတို့ဘာတို့ဒီမိုးရွာတဲ့ခါကျတော့ဥမာဆန်ဟိုထမ်းပြီးတော့တနည်းအိုက်တနည်းအရွှေ့ရတယ်ဆိုလို့ရှိရင်လည်းမိုးရွာတဲ့ခါကျတော့ဟုတ်တယ်ဒုက္ခများတယ်ပေါ့နော်ဒီဆယ်လားပိုင်းဝင်းကျင်ဆယ်လားပိုင်းကြော်ကြော်လောက်ဆိုရင်တော့ဒါဟိုဒီစကားထားလို့ပြောရင်ဒံပင်ရာသီပေါ့ဟုတ်ဟုတ်ရိခပုံနဲ့ရာသီပေါ့ပွင့်လင်းရာသီလမ်းနေထိုးတယ်ပေါ့နော်အဲ့ရာသီရောက်လို့ရှိရင်တော့ဒါတော်တော်ကြီးဟိုအချိန်တည်းကတော်တော်ကြီးပြောင်းလဲမှာပြောင်းလဲတဲ့ခါကျရင်မင်းတို့ပုံငန်းအောင်မလို့ပြောကျင်တာပေါ့နော်မင်းတို့မမျော်လင့်နဲ့အဲ့တော့ဘာကြီးပြောလဲပွင့်လင်းရာသီကိုမမျော်လင့်နဲ့သူကစကားစားနဲ့စကားစားကိုထောက်ခံတဲ့လူတွေကဘာနဲ့သွားလားစနံသွားတူနေဖိုးသူတော်နဲ့တောင်မွေးလို့ဖြစ်နေဒါဖိုးသူတော်လဲလဲတောင်မွေးရမထူနိုင်တော့ဘူးတောင်မွေးလဲရောလဲဖိုးသူတော်ကကောင်းကုန်းပြီးတော့မထူနိုင်တော့ဘူးသူကလည်းအချိန်ကြီးမကောင်းတော့ဘူးအဲ့လိုဖြစ်နေပါတော့အဲ့တော့အောက်ကလည်းအထက်ကိုမယုံကြည်အထက်ကလည်းအောက်ကိုဘယ်ချိန်ငောင်းမှန်ဒီကောင်းလေးဆွန့်ခွာသွားမလဲ CDN လုတ်သွားမလဲလက်နေချအလင်းဝင်သွားမလဲတန်တရားတွေနဲ့အဲ့ဒါအလံမြူထောင်သွားမလဲဆိုတဲ့ဟာကိုတန်တရားတွေများစွာနဲ့တယောက်နဲ့တယောက်ကမျက်ဆောင်ထိုးပြီးကြည့်နေရတဲ့အချိန်တွေကိုရောက်နေပြီပေါ့နော်အဲ့တော့တော်တော်ကြီးကိုဆိုးရွားတဲ့အချိန်တွေလို့တုံ့တက်လို့ရတာပေါ့နော်ပြီးရင်သူကခွဲခြားမှုတွေလည်းတွေ့တယ်ပေါ့နော်အဲကျောင်းရှေ့ပိုင်းကလာတွေမှာဒီဟွာထဲမှာဆိုလာချရရှိရလေအဲလာချတဲ့အချိန်မှာသူအဲ့ထဲမှာအဲ့တော့ရွှေဖြူဦးလိုပါလို့ပါတယ်အဲပြီးရင်ဓမ္ပောက်တုတ်တွေပါတယ်ထမင်းကြော်တုတ်ကြာသံကြော်တုတ်အဲ့လိုမျိုးတွေပါတယ်အခုပြူအားကိုပေးတာဆံပြုတ်တုတ်ပဲပါတယ်ကျွန်တော်တာတာဆံပြုတ်တုတ်လာပါတယ်ဒစိကတာတာဆံပြုတ်တုတ်ပါနော်အဲလုံးဝရွှေဖြူဦးတော့မပါဘူးအဲပြီးရင်ဒီစလိတ်တို့ပါလို့ဆိုလဲအဖြစ်လောက်လေးပဲပေါ့နော်အဲ့လိုပုံစံမျိုးလေးထည့်ပြီးတော့ဒါခွဲခြားဆက်ဆံနေတယ်ဆိုတဲ့ဟာကိုသူတို့သိစေချင်တာမင်းတို့ကတော့အဖြစ်ပဲလုပ်ဝေးမှာမင်းတို့ဘယ်တော့မှထဲထဲဝင်ကူညီမှာမဟုတ်မင်းတို့ထောက်ခံနေရအလကားပဲဆိုတော့ဒီချိန်မှာသိတင်တယ်ပေါ့နော်ပြီးတော့ဒီအောက်ကအဖွဲ့တွေကိုသူတို့အဲ့လိုသဘောထားနေပင်မဲ့ပေါ့နော်သူတို့ခေါင်းဆောင်အကြီးပိုင်းတွေကဘလောက်တောင်မှစီးစိမ်ရင်မှုနေလဲဆိုတဲ့ဟာကိုနေကဗီဒီယိုတိုလေးတွေ့ဟိုတွေ့လိုက်အဲတွေ့လိုက်စားခ16အဲတမမှုပါတယ်အဲတော်စင်အဲဘုံကြုတ်တော်စင်စာကမှုအိမ်ကိုအဲသူ့ရဲ့အိမ်ကိုတော်လိုင်းတက်ဖွဲ့တွေကဝင်ရှင်းတဲ့အချိန်မှာအဲ့ထဲမှာတွေ့ရတဲ့ဟာဝိုင်းမလင်းနေအရက်ပလင်းနေဟာအပုံလိုက်ပုံကနော်အဲ့ထဲမှာသူပြောရတဲ့အချိန်မှာဆိုဘလောက်ဒီဈေးနှုန်းမှာပါလေတိတ်80တို့ပါတော့အရက်တပလင်းတိတ်80အောက်ကအဖွဲ့တွေကိုခုနကပေးတဲ့ရိတ်ခါတုတ်ကအဲ့လောက်တန်မမလားပေါ့နော်ဟုတ်ဟိုပါပေါ့ရဲဘော်တယောက်ညီလေးရဲဘော်တယောက်လာတာထားလိုက်တော့တိတ်800ပေါ့နော်တိတ်800သူက10နှစ်တာဝန်ထမ်းဆောင်ခဲ့ပဲပေါ့နော်ဆယ်နှစ်တာဝန်ထမ်းဆောင်ခဲ့ပြီးတော့တိုက်ပွဲမှာကြာဆုံးသွားမယ်ဆိုရင်တော့သူ့ရဲ့စစ်မှုတန်းတဲ့စုဒီဟိုတေဆုံးစုကြီးကသူကလာတာကိုစစ်တပ်နဲ့မြောက်တာလေစစ်တပ်နဲ့မြောက်18သိန်းဒါပဲရမယ်အဲ့ဒါကို50နဲ့စားလို့ရှိရင်သူကပင်စင်ပြီးသူက18နဲ့စားရင်တော့သူအိမ်50လို့ပါတော့အဲ့ဒီဟာတွေတွက်တဲ့သူအသေးနည်းနည်းသွားပဲရှိတယ်ဟုတ်တယ်ဟိုအသေးသေးရှိရပေါ့နော်အဲ့တော့ဟိုပင်စင်ဆိုလို့ရှိရင်ဘာမှအမရမှာမဟုတ်ဘူးเนาะအမရမှာမဟုတ်အဲ့ဒီအဲ့ဒီလိုမျိုးပေါ့အဲ့တော့ဒီရဲဘော်တယောက်10နှစ်တောင်ဝင်ထမ်းဆောင်ခဲ့ရဲဘော်တယောက်တိုက်ပွဲကြရင်တောင်မှပဲ18သိန်းလောက်ပဲရမယ်ကာလာကြီးမှာမင်းတို့ရဲ့ဘိုးချုပ်ကအဲ့ဒါကြောင့်ဟိုတုန်းကကိုရီးယားရဲ့ဟိုငငယ်တုန်းကပြောခံရတဲ့ခါမှာဟိုအရင်တော့နာခဲ့တာပေါ့เนาะတရားဟုတ်မင်းတို့ကောင်တွေကွာရဲ့ဟိုဟာစစ်ဘိုးတိုက်ဆောက်
ရဲဘော်ချိုင်းနောက်ပါကွာမင်းတို့ချစ်တက်ကြီးရဆိုပြီးရမှာတချို့လူကြီးတွေပေါ့နော်ကိုရီးနဲ့ဟိုအိမ်ပြောမနာဆိုမနာတွေပေါ့နော်ပြောမနာဆိုမနာအပြင်လောကလူတွေပေါ့လူတွေအဲ့လိုမျိုးပြောကြတယ်အမင်းစစ်ဘိုးဟိုဗိုလ်ချုပ်တိုက်ဆောက်ရဲဘော်ချိုင်းနောက်ပါကွာမင်းတို့ချိန်တိုင်းစာအုပ်ရောင်းရမှာလို့ပြောဆိုတာအရင်ကမယုံခဲ့ဘူးပေါ့နော်စစ်တက်ကြီးကတော့ဟိုဖြစ်နေတာပေါ့နော်ငါတို့တော့ကြည့်ရှုဆောင်းရှောက်มาပါပဲလေဆိုတော့စိတ်မျိုးပေါ့နော်အခုမြဝါထင်းနေအခုဒီချိန်ကတော့မြဝါထင်းနေတကယ်ဟုတ်ကိုမြင်တွေ့ရပြီပေါ့နော်အဲ့လိုမျိုးတွေအဲ့တော့ဒါသိန်း80ဆိုတော့ပလင်းတစ်လုံးပဲရှိသေးတယ်တစ်လုံးပဲရှိသေးတယ်နဲတာမှမဟုတ်တာအဲ့မှာအဲ့ဒါညီလေးဒါဒီတက်မမှုရဲ့မိမကဒါဟိုတော်လို့တော်လို့ဒီမိမတော့နည်းနည်းချီကျူးရမယ်ထဲမှာပါတယ်ပါတယ်တချို့မိမကြတော့ယောက်ျားကိုရှိရလာကြတော့တယ်နောက်ကဆိုင်ပြဆိုင်ကိုပြန်သွားသွင်းတာတခါတန်းသွင်းတာဟဲ့တေဟို red label တလုံးကိုသူကဟိုမှာအရင်တော့6000မြန်မာငွေ6000ပဲပဲထားပါတော့သူကသူကိုယ်တိုင်သွားရင်သွားမသွားရင်အောက်ကတပည့်ကိုလွတ်လိုက်တယ်တမမှုတပည့်ကိုသူက neighbor ဘလင်းဆိုင်မှာသွားပြီးတော့အဲသွားပြီးတော့ဟိုကလွတ်လိုက်ဟို6000ပဲကိုဆိုင်ကိုပြောလိုက်5000ပဲပေးအာဆိုင်ကတော့မိုက်မရဘူးဆိုင်ကတော့4000ပဲပေး4000ပေးရဆိုရင်4000နဲ့ယူခဲ့လိုက်ရောင်းခဲ့လိုက်အဲ့ဒီဘလင်းနေဆိုအများကြီးပဲတော့ညီသူကားတတိတိုက်လောက်ရှိတယ်အဲ့မှာသူတို့အဲ့ဒါမဟုတ်ဘူးဘူယိုကြိုက်ပါတာဒီမိမတာဒါစီးပွားမရှာတတ်သေးဘူးဒါစီးဒါဘလင်းတစ်မျိုးပဲပြတာသေးတာဘလင်းတစ်မျိုးပဲတော့ကျန်တဲ့ဟာတွေရှိအောင်ပါဘောနော်အများကြီးပေါ့ဒါတွေကဟိုဘယ်လိုပြောရမလဲဆိုတော့အဲ့တော့အောက်ခြေကလူတွေကနားလဲသိပြီပေါ့နော်တမမှုတယောက်ကအဲဒီဟိုအိမ်ထဲမှာထိုင်ပြီးတော့မှ380တန်းလောက်အရက်ကိုဝိုင်းကိုတောက်ပြီးတော့မှမင်းတို့အိုင်ကွန်တစ်လုံးနဲ့ဖုန်းတစ်လုံးနဲ့မင်းတို့တက်ပြီးတော့အသေးခံခိုင်းနေတယ်ဆိုတဲ့ဟာဒီလိုတမမှုတယောက်တောင်ဒီလိုမျိုးလုပ်ပြီးတော့မှမင်းတို့ဖုန်းနဲ့ဆက်နဲ့ညွန်ကြားပြီးတော့မှအသေးခံခိုင်းနေမင်းအွန်လိုင်းဆိုလို့ရှိရင်ဘယ်လိုမျိုးစီးစိမ်ခံပြီးတော့မှသိတဲ့လားနော်မင်းတို့လွတ်နေမလဲဆိုတော့မင်းတို့သာရှူရှဲလေးစားပြီးတော့မှခြေတန်းမှာเนาะဟန်ကောလေးနဲ့ဟန်ကောတော့မရှိလို့ရှိရင်ရေဆေးစရာတော့မရှိရင်ဟန်ကောဟိုရေမဆေးဘဲနဲ့ထပ်ပြီးတော့မှထမင်းထပ်ထည့်ပြီးတော့ထမင်းထပ်ချက်ပြီးတော့မှစားရတဲ့ဘွားမျိုးသားမင်းတို့ကဟွာဖြစ်နေတာမင်းအောင်လိုက်ဆိုလို့ရှိရင်ဘယ်လိုမျိုးစီးစိမ်ခံပြီးတော့မှမင်းတို့တေဖို့ညွှန်ကြားနေမလဲဆိုတဲ့ဟာကိုယ့်ဘာသာကိုတည်တင်ပြီတည်တင်ပြီဟုတ်တယ်တည်တင်ပြီလို့ပြောခဲ့တဲ့အချိန်မှလည်းမနေတော့ဘူးမနေတော့ဘူးမင်းတို့မတည်ကြလည်းမတတ်နိုင်တော့ဘူးမတည်လည်းနေတော့ဒါမှငါတို့တော့ပြောရမယ်တာဝန်ကိုရှိတယ်ပေါ့နော်အခု तू ပြတဲ့ဟာကဒါအရက်တစ်မျိုးပဲဝိုင်းတစ်မျိုးပဲရှိသေးတယ်အခြားသူ့ရဲ့ပိုင်ဆိုင်မှုတွေဒါ तू ထုတ်မပြတဲ့အခြား तू နာမည်ပြောင်းပြီးတော့လုပ်ထားတဲ့လုပ်ငန်းတွေစီးပွားရေးတွေဒါမျိုးတွေဆိုလည်းအများကြီးရှိအောင်ပါပြီးရင်တခြားလက်ပေးလက်ယူလုပ်ခဲ့တဲ့ဒါဘဏ်အကောင့်တွေပါလေဆိုလည်းအများကြီးရှိအောင်ပါပေါ့နော်အရက်တစ်မျိုးတည်းမှာတော့မှဒါတိန်းတွက်ကြည့်မယ်ဆိုထောင်နဲ့တောင်းနဲ့ချီတဲ့အနေထားအဲ့တော့ကျတော့ဟိုသူတို့ဒီအောက်ခြေမှာလှုပ်ပေးနေတဲ့အသက်ပေးနေတဲ့စစ်သားတယောက်ရဲ့လာစာရပိုင်ခွင့်ခန်းစားခွင့်ဟိုမှာအရက်ဒပလင်းတန်ဖိုးတောင်မရှိဘူးဆိုတဲ့ဟာကိုသိစေချင်တာပေါ့နော်အဲ့တော့ဒီဟာကတော့ဒါကျွန်တော်တောက်လျှောက်လဲပြောတယ်ချို့လဲတည်တယ်ရုံထွက်ဖို့အတွက်မကြိုးစားနိုင်ဘူးတော့ဗောနော်အဲ့ကြတော့မတက်နိုင်ဘူးအဓိကတော့ဒီချိန်မှမယုံထွက်ဘူးဆိုရင်မင်းတို့ဒီထက်ပိုပြီးချိန်နေဆိုးဖို့ပဲရှိတယ်ဗောနော်အဲပြီးရင်ဒီစစ်ကောင်းဆောင်ဒီစစ်တပ်ကအကြီးပိုင်းနေဗောနော်ပြည်သူပေါ်မှာတစ္ဆာရှိလားမရှိလားပြီးရင်ပြည်သူကိုချစ်လားမချစ်လားသူတို့လောက်ရက်နဲ့ဒါသူတို့ရဲ့အပြောနဲ့ကိုက်ညီရလားဆိုတဲ့ဟာကိုဒါအခုဒီငိမ့်အေဂျင့်နေပြီးဒီငိမ့်အေဂျင့်စာပြုတ်ပြီဗောနော်အဲ့လိုဖြစ်နေတဲ့ဒီလာရှိုးကိုဘာမှမဆိုင်မဲ့ဘုံသွားကျဲတယ်ဘုံကဘုံသွားကျဲကျဲတာမှဒါစာတင်ကြောင်းနေကျဲပြစ်စာတင်ကြောင်းနေကျဲပြစ်တယ်အဓိကတော့ဟိုမဆားရတဲ့အမဲတဲနဲ့ပတ်တယ်လို့တော့ပြောလို့ရတယ်ဗောနော်အဓိကအဲသူတို့တွေကအမြဲတမ်းလုပ်နေတာကပြည်သူကိုဒုက္ခရောက်အောင်လုပ်မယ်အဲဟိုနေ့ကပြောလို့စီတန်းစီရတယ်လက်စင်မီဒါအချိန်မှမပေးဘူးအဲမီတာကတွေတိုးပြီးကောက်ခံမယ်အဲ့ပြင်အဲ့လိုဟိုအမျိုးစုံဗောနော်အဲအဓိကပြည်သူစိတ်ညစ်အောင်ဒုက္ခရောက်အောင်ကြက်တဲအောင်ပဲလုပ်ခဲ့တဲ့ကောင်တွေကပြည်သူကိုတတချောင်ကြည့်အောင်လုပ်ပေးတဲ့နေရာကိုသူတို့ကမကြည့်နိုင်ဘူးမကြိုက်ဘူးပြည်သူကပျော်ပျော်ရွှင်ရွှင်နဲ့ချောင်ချောင်လဲလဲနဲ့နေရပြီနေစားပြုတ်နေပြီဆိုတဲ့အချိန်မှာမနာလိုဘူးပေါ့နော်အဲအကြောင်းမို့အဲ့လိုမျိုးပုံစံမျိုးမမြင်ချင်တာကိုသွားတွေ့ရတယ်ပေါ့နော်ဘာမှမဆိုင်တဲ့ဟာကိုသွားကျဲပြစ်တယ်အဲပြီးတော့ဟိုကျဲတာကလည်းစာတင်နဲ့စာတင်ချောင်းပုံစံမျိုးတွေပေါ့နော်အဓိကတော့ဒါမလုတ်တင်မလုတ်ထိုက်တဲ့အဆောက်အဦတွေကိုဥတီပြီးတော့ပြစ်မှတ်ထားတယ်ဆိုတာမျိုးတွေလည်းတွေ့ရတယ်ပေါ့နော်အဲ့ဒါဟိုတော်တော်ကိုဒါမင်းအောင်လည်းစစ်တပ်ကရုတ်ရုတ်မှမှလုံနေတယ်ဆိုတဲ့ဟာမျိုးပေါ့နော်အဓိကဒီလိုမျိုးလွတ်မြောက်သွားပြီဆိုတဲ့နေရာတွေမှာဒီလိုမျိုးစီပင်ဟောပြောလာတယ်ဆိုတဲ့ဟာကိုသူတို့ကမလို့ချင်းဘူးဒါသူတို့ကပြည်သူပေါ်မှာလုံးဝစေနာမရှိဘူးဆိုတာကိုပြတာ ਨੇ တူတူပဲပေါ့နော်အဲဟိုကပြောရရင်တော့သူကနီလန်းနှစ်ခုပေါ့နော်ဟုတ်သူကနှစ်မျိုးတွေးလို့ရတာပေါ့အဲတမျိုးကကြတော့သူကနေရွက်ကိုသွားပြီးတရေဆွတ်တဲ့လို့လဲနာကားလိမ့်မယ်ဒါအဲအိတ်နဲ့ကြောက်သွားပုတ်တယ်လို့မျိုးအဲ့ဖြစ်တယ်အဲ့နေရာတော့မဟုတ်ပါဘူးကြာကောင်းကိုသွားပုတ်တယ်လို့ပြောရမှာပေါ့နော်အဲ့ဒီတရားတစ်ချက်ပေါ့အဲ့ပြီးရင်နောက်တစ်ချက်ကသူကဘာလဲဆိုတော့ဆောနာညီလေးပြောတယ်မနာလို့မရှုသိမ့်တာပေါ့နော်အဲ့သူအုပ်ချုပ်တဲ့နေမီကလူတွေကြတော့ဒုက္ခများသွား
ကျုံနေရတယ်ဒီဘက်ကတို့လူမြောက်နေမြေတော်လိုင်းတက်ဖွဲ့အုပ်ချုပ်တဲ့နေရာကြတော့စီပင်ဝါပြောနေတဲ့ဟာကိုသူကမနာလို့မရှုသေးနဲ့အစ်တမစ္စရိယစိတ်ပေါ့နော်လူမျိုးပြောရမှာအဲ့လိုအဲ့ဒီနှစ်ပိုင်းမှာသူကဒီ MNDA ဒီမြောက်ပိုင်းသုံးမွေကတော့ကောင်းကောင်းတခုတော့ကောင်းကောင်းတုံ့ပြန်လိမ့်မယ်လို့တော့ထင်တယ်လာတုံလဲတုံ့ပြန်မှာပေါ့နော်တုံ့ပြန်လိမ့်မယ်လို့ထင်တယ်အဲ့မှကြီးတွေပြောရရင်မင်းအောင်လိုင်းစစ်တပ်ကဒီလာရှိုးကိုပြန်လိုချင်လားဟုတ်လိုချင်မြေပြင်ကနေတွတ်တိုက်ဒီပြန်နေသွားပြီးွားတော့မှဒီနေရာမှာတော်လိုင်းတက်ဖွဲ့ရရှင်ဒီနေရာဘက်တိုက်မြို့ထဲမှာရှိရပြည်သူကိုဘာမှလှုပ်เสียအကြောင်းမရှိဘူးအကြောင်းမရှိအခုကမမြင်ရတဲ့နေရာနေသွားပြီးတော့မှလေရင်နဲ့သွားကျဲတာဒီတမင်းတကာအကျန်းဖက်ခြင်းလဲပြောလို့ရတယ်လို့ရန်စတယ်လာပြီးတော့နေရွက်ကိုဒရေဆွတ်တယ်လို့လဲပြောလို့ရတယ်ဗောနော်အဲအဲ့တော့ဒီနေရွက်ကိုဒရေဆွတ်တဲ့နောက်ဆက်တွဲအကျိုးကတော့သူတို့ကောင်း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 ခံစားလိမ့်မယ်ပေါ့နော်အဲ့တော့လည်းလှုပ်စီလှုပ်စီဖြစ်နေနေရာကြီးလည်းတတိသာထားတော့ဟုတ်တတိသာတော့ဟိုကမလုံးရင်တော့မလုံးဘူးလုံးရင်တော့လုံးရင်တော့အိမ်မော်ဒီတက်ပြီးဒါနဲ့ခိုးတဲ့လူတွေကအဲ့တော့ဟိုဟာပေါ့ကိုရိုးဘက်မှာဟိုဟာဗာလဲဟိုအမှုကိုအေးယူလို့မရအောင်ပေါ့နော်ဟိုငငယ်တော့ကကြားဘူးတော့ဒါဖြစ်နိုင်ရင်မဖြစ်နိုင်ရင်တော့မသိဘူးပေါ့အေးယူလို့မရအောင်သူကဘယ်လိုလုပ်လဲဆိုနေကင်းကြောင်တော်ကြီးကိုသူကမီးတိုင်ခွက်ကြီးထုံပြီးတော့မှအဲတော့ပြည်နယ်ဒီမိတိုင်ခွဲပြည်နယ်ဒီမိခွဲထုံးပြီးတော့မှအိမ်မော်ဓာတ်နဲ့တက်ခိုးတယ်ဟုတ်တက်ခိုးတော့မြင်းမြင်းတက်တည်လေးရှိရယ်ဟုတ်မြင်းမြင်းတရားရုံးရောက်တော့ပြောတာပေါ့ဟာဟိုလူမိခွဲကြီးနဲ့ဟုတ်တယ်မိခွဲကြီးကင်ပြီးတော့မှအိမ်မော်တက်လာတယ်ဓာတ်နဲ့နေလဲတရားသူကြီးရဲ့ကြီးကနေလဲကင်းဓာတ်နဲ့ခုတ်ပါတယ်ဆိုမှပေါ့ဇာလက်ထဲမှာဘာလို့မိခွဲကြီးကင်လာလဲအကြောင်းမရှိဘူးဒါဒီလူကိုဟိုမကျင်တဲ့လို့ဝိုင်းပြီးတော့မှအပုတ်ချပြီးတော့မှထိုးချတာပေါ့အဲဝိုင်းပြီးထိုးချတာဆိုပြီးတော့အမှုကနေလွတ်သွားတယ်ပေါ့နော်အဲ့လိုမျိုးပဲဒီကဟိုကလည်းလုံးလို့ရှိရင်တော့ဒါအကြောင်းပြချက်ခိုင်ခိုင်လုံလုံနဲ့မင်းတို့ဘာမှပြောလို့မရမင်းတို့ဘာမှပြောလို့မရအောင်ကြိတ်ပါကြိတ်လို့ရှိရင်လည်းအဲ့ဒီခါကျရင်တော့မင်းအောင်လိုင်းသတိသာထားတော့ပေါ့နော်ဟုတ်တယ်ဟုတ်တယ်ပြီးရင်အခုမင်းအောင်လိုင်းသတိသာထားဆိုတာကမင်းအောင်လိုင်းအတွက်အသုံးချခံနေတဲ့ကောင်တွေကိုပြီးသတိထားတော့ပေါ့နော်ဘာလို့ဆိုအခုချိန်မှာတို့တွေပြင်ဆင်ထားတင်တယ်အဓိကတော့ဒါအဝိအဖြူတွေစွကြဲအဖြူတွေဒါမျိုးတွေရှာထားပါတော့မင်းတို့ကြွကြွကြီးဝယ်ထိုင်ရပြီရမင်းတို့ဖေရဲ့လှုပ်တာနဲ့တော့နော်မင်းတို့ဖေကမင်းတို့အသေးတွေကိုမင်းတို့တူးပေးနေရတယ်အတူတူပဲပေါ့နော်အဓိကအပွားနေလှုပ်လိုက်တဲ့မစင်းစားမစင်ကျင်တဲ့လှုပ်ရက်တွေကအောက်မှာရှိတဲ့ကောင်တွေအဲ့အကျိုးဆက်တွေကိုခံစားဖို့ဖြစ်လာနေပြီပေါ့နော်အဓိကတော့ငါတို့ပြန်လှုပ်ပြမယ်ဆိုတဲ့ခါကျရင်မင်းတို့အရင်ဆုံးခံရမှာပေါ့နော်မင်းအောင်လိုင်းကတော့ခုနပြောလို့ဟိုတိမ်ပေါင်းများစွာတန်တဲ့ဟာတောက်ပြီးတော့မင်းတို့ပဲညွန်ကြားနေမှာအရင်ဆုံးခံရမှာမင်းတို့အဲ့တော့ကျတော့မင်းတို့တွေအနေနဲ့တော့လိုင်းတော့တေးကြတယ်မင်းတို့ဘာမှလှုပ်မနေနဲ့ခုနလိုဘုရားကြွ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 ရှာတာပေါ့နော်ကြွကြွပြီးတော့ဆောင်းကိုဆောင်းတာငယ်တော့ဆိုဘယ်လိုလဲကြံကြောင်းအေးပေါ့ကြံကြောင်းအေးအဲ့ဒါလေးတော့ဆောင်းကိုဆောင်းတာပါလို့ဒါဒီညနေပြီးတော့အားပေးခြင်းနဲ့အားပေးခြင်းနဲ့ပြင်ဆင်ဖို့အတွက်ပေါ့နော်ကြိုတင်ပြင်ဆင်ဖို့အတွက်ကိုအားပေးခြင်းပါတယ်အဲ့တော့ဒါကတော့ဒါကျွန်တော်တို့ဒါပြည်သူအမှန်စီစဉ်မှာကျွန်တော်အားတက်စရာအကြောင်းလေးတွေကိုပြောပြပေးခဲ့ခြင်းဖြစ်ပါတယ်အဲနောက်ထပ်လဲပေါ့နော်အားတက်စီမဲ့အကြောင်းအရာတွေပြီးရင်အတွင်းထဲကကျွန်တော်တို့သိရသမျှသတင်းတွေဒါတွေနဲ့ပတ်သက်ပြီးတော့အားတက်ရမယ့်အကြောင်းတွေကိုဆက်ပြီးတော့ပြောပြပေးပါအောင်မယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်